ဒါကျွန်တော်ပွားရတာအကြီးမားဆုံးနောင်သားတော့ဒီတက်ဟိုဒီတက်မတော်လေးကိုကျွန်တော်ဒါဝင်ရောက်ခဲ့ရင်ပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒါကျွန်တော်တို့ဒါငယ်ရွယ်တဲ့အချိန်မှာကျွန်တော်တို့ခံယူချက်တွေကိုဒါရိုက်ချိုးပြလိုက်လို့တူလို့ပါတယ်ဗောနော်။ဒါဘယ်လိုပြောရမလဲ။ကျွန်တော်တို့ကဟိုမင်းမေဘလောက်ကျူးကားကျူးကားမင်းဒါပဲရမယ်။ဟာတို့ဖိုင်နယ်ကြီးချောင်းစင်းလိုက်ပြီးမှပါလို့လာသာထုတ်ရပါ။ပုံမှန်တော့မှာတို့လာသာကတသိန်း300ပသိန်း800ပတ်ချရင်မှာရှိတယ်။ချရင်မှာဒါပေမဲ့တကယ်တကယ်ဟာတို့အဲ့လာသာထုတ်ပြီးမှာတို့ကိုတက်ခွေရပူဖြတ်ကြည့်ဖြတ်တက်ရင်ရဖြတ်ရစီနီယာတွေကဖြတ်နေငါတို့လက်ထံမှာ5000ပဲကျန်တယ်ကွာ။ဟာဆိုဖြတ်စီနီယာပေါင်တော့ငါအမှန်ပဲ5000ပဲကျန်လို့သူကငိုယူပြီးတော့ဖြစ်တာငါတကယ်အမှတ်တရငါတို့တစ်လလုံးတွေးတွေချွေးနေတယ်ငါတို့ကောင်ရင်းနေထားတဲ့ပတ်စံကွာ။ငါတို့လောက်က5000ပဲတန်တာ။မင်္ဂလာပါခင်ဗျာ။ကျွန်တော်ရဲ့ breaking brain web channel တွေပြီးအားလုံးကိုနှွေးထွေးလာနဲ့ကျွန်တော်ပြန်လေကြိုကြိုလိုက်ရပါတယ်ခင်ဗျာ။ကျွန်တော်ကတော့ဒီနေ့အစီအစဉ်မှာစီစဉ်တင်ဆက်သူဖြစ်နေပါဝင်တင်ဆက်ပေးသွားမယ်ကျွန်တော်မောင်ရီခဲ့ပဲဖြစ်ပါတယ်ကျွန်ဒီနေ့မှာတော့ဘောနော်ဒါကျွန်တော်နဲ့ဒါတက်ထဲဝင်ငင်းနဲ့ကျွန်တော်ဒါခင်မင်းရင်းနှီးခဲ့တဲ့ဒါကျွန်တော်တငယ်ချင်းနဲ့ကျွန်တော်ဒါမေးဖြေလေးကိုကျွန်တော်လုပ်သွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ဘောဒီအာနာသိန်းဖြစ်စဉ်နဲ့ပတ်သက်ပြီးတော့မင်းနေတဲ့ဒါဘယ်လိုမြင်လဲဘောဒီအာနာသိန်းဖြစ်စဉ်ကြီးနဲ့ပတ်သက်ပြီးတော့ဒီအာနာသိန်းညာဆိုတော့ဘသူမင်းမကောင်းဘူးပါဘောင်းလာမင်းစစ်ဆိုရအောင်ချုပ်ပြန်တာတို့တိုင်းဒီဘလောက်ဆုတ်ပြတ်တတ်သွားလဲတော့လူတိုင်းပြီပေါ့အခုမတို့ကဒီမိုကရေစီဆိုရအောင်ပြောင်းနေတာ10နှစ်ကာလပဲရှိတယ်10နှစ်ကာလမှာတော့က2010နဲ့2015ကြီးကစစ်သားတပိုင်းဆိုရအောင်ရှိတယ်ပေါ့စစ်သားတို့ကရက်သားစစ်စစ်ဆိုရအောင်9နှစ်တာကာလလာတို့ခံစားမှုတွေအဲ9နှစ်တာကာလမှာတော့တို့တိုင်းကြီးကမင်းလည်းမြင်နေတိုင်းပဲပေါ့အများကြီးတုတ်တက်သွားတယ်ဒါမှမဟုတ်ဆက်သွေးပညာရေးကျမ်းမာရေးအများကြီးတုတ်တက်သွားတယ်ဟုတ်တယ်ကဲ။အေးအဲ9နှစ်တာကာလမှာအဲ့လောက်တော့ပိုးတက်သွားတယ်။နောက်ထပ်ငါတို့ရက်သားဆိုရနေတာနောက်ထပ်ငါ10နှစ်15နှစ်တာအချို့ကငါတို့တိုင်းကြီးရပါအောင်အားကြီးတိုးတက်သွားတယ်။အဲ့ဒါကိုစစ်တပ်ကအာဏာယူပြီးတော့ဥလိုတင်လိုက်တော့ငါတို့တိုင်းကြီးကမတိုးတက်တဲ့ဘာပုံကြီးနေပြီးသားအခုတိုးတက်မှုတွေအောင်မှာဆုတ်ယုတ်သွားအခုဆိုမင်းရှင်းနည်းမြုံနေမှုလေပါအကုန်ဖောက်ပေါ့။အဲ့တော့ငါတို့အာဏာသိမ်းတာကိုစရရမကြိုက်ဘူးပေါ့။အေးမင်းလည်းသိမှာပါငါတို့စအာဏာသိမ်းပြီဆိုရင်ငါရဲ့ Facebook တရားဝင်မင်းကတော့ငါပုံနေငါတရားဝင်နဲ့ပြောတယ်အာနာသိန်းအောင်မကြိုက်တဲ့အကြောင်းပြောတယ်ငါချုပ်စင်ညာကြီးအောင်ငါ focus media ပေါ့နေရအမေသားလားဘာလားနေတော့နေပြက်လာရှာတဲ့စင်ညာကြီးအောင်ရှိရောငါတော့အာနာသိန်းအောင်ရှင်းရှင်းလေးမကြိုက်ဘလို့ပဲသိနေ message နဲ့မဟုတ်ဘူးနဲ့တခြားကိစ္စနဲ့သိနေငါလက်မလာဘူးတကယ်တော့ဟုတ်ပါတယ်ဟောငါတို့ပြောသလိုပဲပေါ့နော်ဒီအာနာကြီးမသိနေတော့တကယ်တော့ငါတို့စစ်ထဲဝင်တာဒါက20162016ဟောရက်သားဆိုတာစတင်ပြီးတော့ဒါကကင်ွယ်နေတဲ့အချိန်မှာဝင်တာဟောငါအဲ့ချိန်တော့ငါဖေပြောစကားရှိရောပါသိလားဟောမင်းဟိုလေဒါဟောဘာလို့စစ်ထဲသေးရမလဲသူကလည်းငါတို့ဟောဝင်းစီချင်းလေဆိုတော့ဒီကွာဒီဟောအရက်ဖက်အစိုးရလက်ထက်မှာကွာဒီတက်မလို့ရတမျိုးတစ်ခုမြန်သေးရမလားငါတို့ဟော professional army တည်းရတယ်ဖြစ်လာမလားပေါ့နော်ဒါပြောင်းလဲလာမလားဆိုတော့ဒါစိတ်နဲ့ကွာငါတို့လည်းဒါဝင်ခဲ့ရတယ်ကွာဒီလိုမျိုးယူတယ်ဟောဝင်ခဲ့ရပြီးတော့လေငါတို့အဲ့ပေါ့ဟောအရက်သားအစိုးရဒီ9နှစ်အတွင်းမှာဒါတော်တော်ပြောင်းလဲတယ်ကွာအဲ့တော့ဟောမင်းရောငါတို့သိပါတယ်ဟောဒီတိုင်းသိကြတယ်ဟာကောင်ငါလည်းအဲ့တော့ကဒီအနာသိန်းကငါလည်းမကြိုက်ဘူးကောမကြိုက်တော့ငါလည်းအဲ့တော့မင်းအဲ့တော့ကငါအရင်ကောင်ကခုရိရှိသေးရောဒီအနာသိန်းနဲ့ဟောပတ်သက်ပြီးတော့ငါအနေနဲ့လည်းဟိုဆန့်ကျင်တာတယ်ငါလည်းအဲ့လိုမျိုးငါလည်းဟိုတင်ထားတာရောရှိခဲ့တယ်ပေါ့ကောင်ငါတို့တော့တကယ်မကြိုက်ပါဘူးဒီအနာသိန်းနဲ့ဖြစ်နေတဲ့ပတ်သက်ပြီးတော့ပေါ့ဟိုမင်းအနေနဲ့ဒီအနာကြီးသိမ့်ပြီးတော့ဟိုဘလို့တောင်းနေထမ်းဆောင်ရတယ်ကောင်ငါဆိုရင်ကဒီအနာသိန်းနဲ့ဖြစ်နေတဲ့ပတ်သက်ပြီးတော့ငါဆိုဟိုအပြင်လုံုံရင်းငါထွက်တယ်ကောငါတို့အဲ့လိုတခုကံကောင်းတာငါအဲ့လိုလုံလုံကြီးတွေပါလေတော့ပိတ်မပါဘူးကွာငါအဲ့အာနာသိန်းနဲ့မနမ်းကတရက်နေမှာသိနေတော့ငါ30တရက်နေမှာငါဂျူတီကြတယ်လုံလုံဂျူတီလုံလုံဂျူတီကြတော့ငါ10နိုင်17လောက်ကျော်ငါအိတ်သွားတယ်မနမ်းက6နိုင်လောက်ပြီးတော့ငါဖုန်းကိုထားကြည့်လိုက်တော့ငါဖုန်းကလိုင်းနေပြတ်လိုင်းနေပြတ်ငါဖုန်းပြတ်တာလားဒါမှမဟုတ်ငါကက်ကလည်းပြတ်တာလားငါမသိဘူးလေမသိဘူးနဲ့ငါအဲ့6နာရီလောက်9နာရီလောက်တော့ငါဟိုလိုက်နေဒီလိုလိုက်နေဘယ်သူမှအကုန်လုံးကလိုင်းနေပြတ်နေကြပါဘာဒါပေမဲ့ငါစိတ်ထဲမှာအာနာသိန်းနေလို့ငါမထင်တော့ဘူးဒါဒီကနေ့ပုတ်ပုတ်ရုပ်ရုပ်လေးတွေ့တာအာတနေ့လာနေမနေ့ဆိုတော့ရုံးနေလာကြပြကြအချိန်ကြမှာအာနာသိန်းသွားပြီဆိုတော့ငါသိအောင်ပါအဲ့လိုအာနာသိန်းကသိပြီးတော့ငါတို့တက်တိုင်းလုံလုံကြီးတော့လုံရပါဘောငါအဲ့လိုလုံလုံကြီးပါပြီဆိုတော့ကံကောင်းနေလို့ပြောအောင်ငါမပေါ့ငါအာနာသိန်းသိမကြဘူးငါတင်တဲ့တခုတက်ရတယ်ကွာဒီတနက်ပြင်းနဲ့ပတ်သက်တဲ့ပင်နာတစ်ခုပေါ့အဲ့ပင်နာတစ်ခုအခုနောက်ဆုံးစီလီယံလုတ်လာတဲ့အချိန်ငါအဲ့ပင်နာကြီးပဲထွက်လာတာပေါ့ငါအဲ့အားလေးတော့ကံကောင်းတာပေါ့ကွာလုံလုံကြီးပါမပါလဲအဲ့ဟောငါလည်းပေါ့မင်းလိုပဲဒီအာနာသိန်းနဲ့ဖြစ်နေတဲ့ပတ်သက်ပြီးတော့ဟောငါလည်းကွာအဲ့တော့
ဟိုမသိရင်တလားလောက်လို့တော့ကွာငါတို့လည်းရိမ့်နေတယ်ကွာတိလာမင်းတို့တွေဘယ်လိုပြင်ဆင်ထားကြဘယ်လိုကြီးလောက်ကြညာလိုကြီးလောက်ကြနေပြင်ဆင်ထားကြဆိုပြီးအတို့ပြင်မယ်လေကွာဒီလိုကောက်တိန်တော့မာလည်းမထင်တော့မင်းလိုပဲငါလည်းအဲ့တော့ဟာဖုန်းတွေလိုင်းကြတော့ကွာငါတို့လည်းဖုန်းကိုကြည့်ကြည့်ကြာဘာဖြစ်တာလဲဘာဖြစ်တာလဲကွာနော်အဲ့ဒါကနေကြီးအလိုင်းပြန်ပြီးတာကွာ2နာရီ3နာရီလောက်မှာလာမယ်ဟုတ်တယ်2နာရီဒီအာနာသိမ့်ပြီးအဲ့လောက်ကျမှလိုင်းပြန်ပြီးဟာအာနာတကယ်သိမ့်နာရီပိုင်းတော့အဲ့တော့ပြည်သူတွေလည်းဂျင်းမိခဲ့တယ်ငါတို့လည်းဂျင်းမိခဲ့ဘာလဲဆိုဒီဘောပေါ့82နာရီလားဟုတ်လားဒီဟိုဒီ3ရက်အတွင်းလားဟုတ်ပါဘောဒီဟိုဒီဟို2ရက်အတွင်းလား3ရက်အတွင်းလားဟုတ်တယ်မလားဒီဟိုတမလားဟိုဟိုလက်မထိုးဘူးလက်မထိုးရင်ဒါဟိုဒီအာနာတိတ်မမြောက်မြောက်သွားတယ်ဟုတ်တယ်ဟိုဒါမှမဟုတ်အဲ့ချက်တော့မင်းလည်းသိမှာငါလည်းသိမှာပေါ့ငါတို့ဟိုတက်ထဲဟန်တူပြီးအတူအမီနေရောကွာဟိုဟိုတချို့ဆိုလုံးဝပြောင်းလဲတော့တယ်ကွာဒီအာနာတိတ်တော့မှာဟာငါတို့ဘယ်လိုမျိုးပြန်ဖြစ်ပြီးဟာငါတို့ရင်တော့ငါတို့စစ်သားတခိတ်ဒီဘာရင်းနဲ့ကွာအဲ့လိုမျိုးထင်ကြတယ်မင်းအဲ့လိုထင်တဲ့သူကြီးပေါ်မှာရောမင်းနဲ့ဘလူမြန်မင်းပြောကြင်မင်းဆောင်းတာပြောတယ်လို့ပေါ့အဲ့လိုအာနာကိန်းတော်ကိုဟိုကကိုယ်ထီပေါက်တယ်လို့ဝန်တာပေါ့ထီပေါက်တယ်ဝန်တာရေးကြီးငါနေခဲ့တဲ့တမလည်းရှိရောငါခံပေါ်လို့ပြီးတော့ငါတို့ဆောင်းကိုကြီးဆိုငါတွေ့ဘူးသူကြောက်ပါနဲ့ပျော်နေရပဲဘာလို့ဘာဝါကြောင့်ပျော်မှန်းတော့ငါလည်းမသိဘူးအာနာကိန်းနဲ့နေမှာလေရေကန်နေမှာသူတို့ပြောနေတဲ့စကားတွေငါကြားရောစစ်တပ်ကတက်ဖြစ်တခိပြန်ဆက်တခိပြန်အရင်ငါတို့ရေပြင်သွားတယ်ငါတို့ဟုတ်တယ်ဘော်တိုဘီကယ်လေးမင်းကပါရည်လို့ရတယ်ဘာသာဥမာဒါဟုတ်လို့ဒါကထဲ့ပြန်တော့ဒါတချို့လို့ပြောရတယ်ကွာငါတို့ဘော်တိုဘီကယ်မင်းကငါတို့တခိရောက်ပြန်တော့ကားရီပါရီစီးနေငါတို့ရိုးတစ်ခုရတယ်ဘာညာနဲ့သူတို့အလိုကွာမကောင်းတဲ့အမြင်တွေတွေးရကွာတကယ်နဲ့သူတို့လာကွာ professional အားနဲ့ဖြစ်ကြီးကွာမင်းကဟိုအမေရိကန်တို့ငါတို့ကွာငါတို့လည်းစကားရီပါရီကြည့်ရကွာအဲ့ထဲမှာဆိုရင်ကွာဒါကသူတို့ဟိုအပြစ်မာတဲ့တိရတယ်ကွာစစ်သားတယောက်ခင်းကြီးသွားရင်ဘယ်လိုမျိုးသူတို့နိုင်ငံ professional အားပြီးဆိုဘယ်လိုမျိုးအသားပေးတယ်ဒီကအဲ့လိုမျိုးပါဘောမြေတားစစ်စစ်မြေတားအမှန်နဲ့ဖြစ်ရမှာပါဒီမောင်းနိုင်ငံမှာじゃအဲ့လိုမဟုတ်ဘူးစစ်သားဆိုတာတကယ်တော့ငါတို့ရုံးချောင်းကြောက်တာပါငါတို့ဦးစားပေးခဲ့တယ်ဆိုရင်တော့သူကမြေတားနဲ့ဦးစားပေးတယ်ဟုတ်ကဲ့အကြောက်တရားနဲ့ဦးစားပေးကြောက်တရားငါတို့အမှန်လို့ရှင်ပါတကယ်တကယ်ပြည်သူရဲ့မြေတားကိုပေးတယ်ဦးစားပေးဦးစားပေးမှုဆိုတာတမျိုးပေါ့အဲ့လိုလူတွေကငါနေခဲ့တဲ့တောင်ကတွေ့ခဲ့ပြီးတော့မင်းနေနဲ့ပြီးတော့ပေါ့ဒီပါတီအနာတဲ့မျိုးမင်းနေတဲ့ဒါကဆန္ဒဟိုမင်းထွက်ပြတည်ရမှာအဲ့တော့ငါလည်းတည်တယ်ကွာမင်းအဲ့ကြောင့်လျော်တာကွာဒီသူကဘာလို့ပါတော့ဟိုတရားကြီးတည်အောင်လို့မင်းနေတာပြောပြပြီးကွာအေးငါဆန္ဒပြတာကမှမီတလောက်အာဆီယံတစ်ပြေးနှစ်လဝင်28ရက်နေတယ်အင်းအဲငါရဲ့ငါတို့ပတ်ဆိုင်ရတော့မင်းလည်းတည်ပါတယ်အေးရောကျောင်းလည်းဆီယံလောက်သွားတယ်အဲ့ကောင်ကလည်းအဲ့တော့ပြင်ထွက်တယ်အဲ့တော့ကျောင်းကငါတို့တက်တရားဥစ္စာကြီးပိတ်ထားတော့ကွာအေးရောတဏ္ဍာရီလောက်တက်တယ်ပိတ်ထားတော့ငါခိုးထွက်တယ်အားဆိုင်နေပြီးတော့အပြင်ကတနေတဲ့ယောက်ကိုလာလာပေးလိုက်ရောအောင်နေတာသွားပြောဖို့ပေါ့ငါတို့ပတ်စံပေါ့ငါတို့၃ယောက်သွားကြပေါ့သွားပြောငါတို့အဲ့ညအပြင်မှာပဲငါတဲဖို့မှာနေတယ်နောက်ရကျတော့အာဆီယံပြည်ရှိရတော့ငါဆန္ဒပြချင်တော့ဆန္ဒပြချင်တော့ငါအပြင်မှာပဲအိတ်ပြီးတော့နောက်နေကျတော့ငါအဲ့အပြင်ကတော့ပြေးချင်းနေတယ်ငါဆန္ဒပြကြအဲ့ငါဆန္ဒပြတဲ့ပုံကြီးတက်လာတော့ငါကခံဖို့နေပါနဲ့ friend ကငါ့ကိုပြီးတော့နင်းလျှောက်လုံနေတယ်ထောင်ကြပါမယ်ဘာညာလည်းငါတော့ချိန်လျှောက်တာရှိတယ်ငါကသံဃာကူတယောက်ပါအဲ့တကယ်ဟုတ်ပါရဲ့ကျွန်တော်စစ်သားရေဆိုတော့ဗျသူတို့ရတော့ဒါကကန့်တတ်ထားရေပေါ့ဟုတ်လားငါတို့မင်းလည်းတည်ရငါလည်းတည်ပြီးတော့နိုင်ငံရေးမလုပ်တော့မင်းတို့အဲ့လိုမျိုးလောက်တာနေမင်းတို့ဖိုင်းရဒါပေမဲ့သူတို့ကြတော့ဘာလို့ဒီနိုင်ငံရေးတွေကမထွက်တာလဲပေါ့နော်ဒါငါတို့ဒါဟိုးရင်ငယ်ငါတို့တည်ရေဘာတည်လားဒီအကြောင်းအရာတွေဟိုဒါပေမဲ့အဲ့ဒါကြီးကတော့ဒါမတရားမှုတွေပေါ့နော်ဒါကြီးကတော့ငါတို့ဒါဟိုတက်မလို့မတရားမှုကြီးလာဒါပြောမယ်ဆိုရင်ဒါမိုးလင်းသွားနိုင်ပါတယ်ရောက်ခုချင်လာတယ်ဟုတ်လားဒါကြီးတော့ပြောမကုန်ပါဘူးโอเคနောက်ထပ်ပေါ့ကွာဒီတက်ထဲမှာရှိရပေါ့ငါတို့ကြံခဲ့တဲ့သူတွေဘာပြောကြင်တယ်ကွာငါတို့ဆိုလဲကွာဟိုကျောင်းသုံးနှစ်တက်ခဲ့တယ်ကွာငါတို့ဆိုလဲကွာခင်းတဲ့တငယ်ချင်းတွေအများကြီးရှိတယ်ကွာငါတို့ရဲ့တငယ်ချင်းတွေစီးညာရေးဂျူနီယာညာကြီးရှိတယ်ပြီးငါတို့ရဲ့ပေါ့အထက်ရာရှိတယ်ငါတို့ပြီးရင်ငါတို့တောင်ရင်ထမ်းဆောင်ရတော့ငါတို့လက်အောက်ကရှိခဲ့တဲ့ကွာငါတို့ကွာရာလုံးငယ်တဲ့သူတွေပေါ့မင်းဟိုသူတို့စီရီယံမလုပ်တိုင်းနဲ့ပတ်သက်ပြီးတော့မင်းသူတို့ဘာပြောကြင်လဲပေါ့မင်းဒီအာနာသိညာတစ်နှစ်ချောနှစ်နှစ်ကာလောက်ရောက်သွားပြီမှာမင်းအရင်တော့မပြီးသေးလို့ဆိုတမျိုးအခုဆိုရင်ညစာတက်ဖြန့်ပြည်သူတွေညစာမီးရှို့တက်ဖြန့်နေရတယ်ဆိုလည်းငင်နေရတော့ကွာပြီးတော့ဒီကိစ္စ online ဖြစ်သွားတာဥစ္စာဘာလို့လို့ဖုန်းကားလို့နေအောင်တိုင်းပေါ်မှာအကုန်လုံးညီနေရဘယ်မှန်းနဲ့ဘယ်မှားတယ်ဆိုတော့အကုန်လုံးတိနေရတာပဲဒီဟောင်းကအာနာသိန်းအောင်ဆက်လက်ထောက်ခံပြီးတော့သူတို့တက်ထဲမှာစီရင်မလုပ်နိုင်ကြတဲ့သူတွေကအချို့ကျလည်းမိသားစုအခြေအနေကြောင့်ရှင်းရှင်းနေတယ်ဆိုတော့ဒါနဲ့အဲ့လိုမဟုတ်ဘဲနဲ့ပြည်သူတွေကအခုလိုမျိုးလုပ်နေရတာကိုနှစ်သက်ပြီးတော့တမင်နေနေပေါ့မျိုးရှိတယ်ရှိတယ်ဟုတ်လားအဲ့လိုပေါ့နေကြတော့ငါတို့ကဘာမှပြောလို့မရဘူးအဲမိသားစုကိုငဲ့နေရပြီးတော့နေခဲ့တဲ့သူငါတို့လောက်ပေါက်ကိုင်းတော့ပဲဖြစ်ဖြစ်ကွာငွေချင်းတွေရတယ်ဖြစ်ဖြစ်စင်ညာစင်ညာတွေရတယ်ဖြစ်ဖြစ်သူတို့တွေကအခွင့်ရရတာရုံးဖတ်စေချင်တယ်ကွာဒ
ဒီအဖွဲ့အစည်းတွေမှာတရက်နေဦးတော့တရက်အားကုန်လို့ပြန်ရတယ်ဒီလူချိန်ကတရက်ပို့ဆူရပါအဲ့တော့ငါဒီမှာသူတို့တော့ခွင့်ရရတယ်တန်းပြီးတော့ထွက်လာနေတယ်ဟုတ်ကဲ့ဟုတ်ကဲ့ဟောကျွန်တော်လည်းဒီကနေပြီးတော့ဟိုအထဲမှာရှိတဲ့သူတွေကိုကျွန်တော်လည်းပြောချင်တာပါလဲဆိုတော့ခုလက်ရှိတောင်းရင်ထမ်းဆောင်နေဒီဟိုဒီတက်မတော်ကြီးရပါတော့ဒါဟိုတော်တော်များများလည်းအကုန်လုံးနဲ့တိကြရဲအဲ့တောင်းရင်ထမ်းဆောင်နေသူတွေကပို့ပြီးတော့မှတာတိကြပါသေးတယ်ဘာတော့ဘာတော့ ਵੇਂ ပေါ်တာသူတို့တွေကဒါအထက်ကနေဒါဝါရမိုင်းကြီးမိနေတယ်ပြီးရင်ဟိုမဟုတ်တဲ့မာနကြီးပြီးတော့မဟုတ်တဲ့အလွဲကြီးထားနေတယ်ပေါ့အဲ့ဒါဘာလဲဆိုတော့ငါတို့တွေကထွက်ရင်ဒါတည့်ရမလားဒါဟိုတက်ပြေးတွေဘာတွေပေါ့ဟိုဒီဟိုးအရင်အရင်ခိတ်ကနေကဘာတည့်ရမလားငါတို့မိခဲ့တဲ့အဲ့ဒီဟိုဟိုဒီဝါရမိုင်းကြီးပေါ့ငါတို့တက်မတော်ကမျိုးသားရုပ်ဘလုံးကတစ္ဆာမဖောက်ဘူးလို့အဲဟိုတက်မတော်ကဒီဟိုဘာသာတဒနာကိုကဝင်နေရောဒါတွေကအဲ့ရောဟိုဘာမှမဟုတ်ပါဘူးမင်းမျိုးသားရုပ်တစ္ဆာမဖောက်ဘူးဆိုတော့ဒါလူမျိုးတွေမင်းလောက်ဆရာအကြောင်းမရှိဘူးကပြီးရင်ဟိုဘာသာတဒနာကိုကဝင်ဆောင်းလျှောက်တယ်ဆိုရင်မင်းကလည်းဟိုဖုံးကြီးတွေကိုလည်းကွာမင်းတို့တွေဟိုအခုလိုမျိုးတွေမင်းကလောက်ဆရာအကြောင်းမရှိဘူးကွာဟိုပြီးတော့ထဲရသူတွေပြောနေတာအခုတိုင်းရည်ရဲ့ဘွယ်ကအဲ့ဟိုနိုင်သွားရင်ကွာမင်းကသူတို့ကကောင်းလာမှာဟဲ့ဒီဘက်ကလူနိုင်တယ်ဘာလို့ဆိုဒီဟိုတက်မတော်ကြီးတည့်ရဟိုပြောင်းလဲသွားပြီဆိုတော့ဒါဟိုဒါသူတို့ကြွေးကြော်နေတယ်ကွာဒီဟိုစတန်နဲ့အာမီဆိုတာဒါဖြစ်လာမှာကွာသိလားအဲ့တကယ်တော့ထဲရလူတွေအနေနဲ့လည်းဒါတေချာစဉ်းစားပါအခုဟိုတင်တို့တွေဟိုဒါကောင်းဖို့အတွက်ကဒါဒီဘက်ကအဖွဲ့တွေပေါ့နော်ဒါစီရန်တွေရောဒီလိုကယ်ပီရဲ့တွေရောပြီးတချို့ဒါဟိုပြည်သူတွေရောပေါ့ပြီးတော့ဟို UG တော်တော်များများပါပဲဒီတော်လိုင်းရေးမှာပေါင်နေတဲ့သူတွေကတော့ဒါဟိုတနိုင်ငံလုံးကောင်းကားရေးအတွက်ပြီးတော့အဲ့ဟိုနိုင်ငံအားထားရတယ်ပေါ့ဒီဟိုလက်နက်ကင်ဖွဲ့စည်းတဲ့မှာဒါဟိုတရုံလက်နက်ကင်ဖွဲ့စည်းဖြစ်တဲ့ဒီဟိုတက်မတော်ဆိုတဲ့အရာကြီးဒါပြောင်းလဲကောင်းလာမှုအတွက်ဟိုဒါခုလိုမျိုးတွေဒါစနစ်ဆိုးတွေကိုဒါတိုက်ထုတ်နေရဆိုတာကိုအထက်ရလူတွေကိုဒါကျွန်တော်အနေနဲ့ဒါသိနေခြင်းနဲ့ဒီတော့ကြောင့်လည်းကျွန်တော်သိအောင်လို့လည်းဒါဟိုကြိုးစားနေပါတယ်ဟုတ်ကဲ့ပြီးတော့မင်းအနေနဲ့ဟိုဒီတော်လိုင်းရေးမှာဒါဘလိုမျိုးဒါဆက်လက်ပါဝင်သွားမှာလဲအဲ့ဒါကြီးကိုလည်းဒါငါတို့ကဒါပြောပြပေးပါတော်လိုင်းရေးမှာဘလိုဆက်လက်ပါဝင်သွားမှာလဲဆိုရင်တော့ငါတို့အဲ့တုံးရောက်မှနေတော့ KMU စစ်သားတယောက်ပြောတယ်လို့ငင်းငင်းလည်းရှိပါတယ်အဲ့ချိန်မှာလို့ပြောတယ်တော်လန်နေဆိုတာလက်နက်ကင်ကတမျိုးတည်းမဟုတ်ဘူးပေါ့လက်နက်ကင်ကတော်လန်မှာမဟုတ်ဘူးအဲ့တော့ငါလည်းလက်နက်ကင်လေးဖြစ်စေမကင်လေးဖြစ်စေတခြားတက်နိုင်တဲ့ဘက်ကနေတော်လန်မီဒီယာဘက်ကလည်းဖြစ်ဖြစ်စာရေးရလည်းဖြစ်ဖြစ်အခုလိုအဲစီယုံတာလည်းဖြစ်ဖြစ်ပေါ့ငါတက်နိုင်တဲ့ဘက်ကလည်းငါပါဝင်သွားမှာပဲအဲ့တော့ဒီပါဝင်တဲ့သူတွေကိုဟိုအပေါ်မှာမင်းနေနေတာဘာညက်တာမင်းနေတာပျော့ကြခြင်းပါကြာရခဏကနေပါဝင်နေကြတဲ့ UG တို့ PDF တို့လခြားဖွဲ့စည်းဖွဲ့စည်းပေါ့နော်သူတို့တွေအားလုံးစိတ်ကြမကြပါနဲ့ငါတို့ဘလောက်ပဲဥစ္စာပြေငါတို့အမှန်တရားဘက်မှာရက်တည်ခဲ့တာပေါ့ငါတို့အမှန်တရားဘက်မှာရက်တည်ခဲ့တဲ့အတွက်ငါတို့ချိန်မှာတော့တေချာပေါက်နိုင်ပါလို့ကငါတို့အခုနေခံရတာတော့ရှင်းရှိလိမ့်မယ်ဒါပေမဲ့တေချာပေါက်တော့အမှန်တရားပုံပါပဲအဲ့တော့စိတ်ကြမကြတော့ပါမျိုးပေါ့ငါအဲ့ဒါကိုပြောချင်တယ်ဟုတ်ပါတယ်ကျွန်တော်တို့အခုဒီတိုက်ပွဲရဆိုရင်ကျွန်တော်တို့ဒီပွဲရကျွန်တော်တို့အနေနဲ့ဒါနောက်ဆုံးပွဲဆိုပြီးတော့ဒါကျွန်တော်တို့ဒါဟိုဒါတတ်မှတ်ထားတာဖြစ်ပါတယ်ဟိုကျွန်တော်တို့နိုင်ငံအားဆိုရင်ဗျာတကယ်တော့လွတ်လပ်ရေးမရသေးပါဘူးဟို1948ခုနှစ်ခုချိန်ကြီးကိုဒါကျွန်တော်တို့နိုင်ငံနဲ့ဒါလွတ်လပ်ရေးမရသေးပါဘူးကျွန်တော်ဘာလို့ဒီစကားကိုပြောလဲဆိုရင်ကျွန်တော်တို့ဒါဖြစ်ပျက်ခဲ့တဲ့အရေးခင်းကြီးဆန္ဒပြမှုကိုကြည့်ကြည့်ပါဒါဟိုတရားတဲ့လူတွေကဟိုအငြင်းနဲ့ရှုံးနေရတယ်ဗျာဟိုဓမ္မပဲအမြဲရှုံနေကျွန်တော်ဒီဘွဲမှာတော့အဲ့ဟိုတရားတဲ့သူတွေကိုဒါထပ်ပြီးတော့လဲဒါအဆုံးရှုံးမခံချင်ပါဘူးပြီးတော့လဲကျွန်တော်တို့ဟိုဓမ္မဒီအတ္တမကိုဒါဟိုအချိန်တိုင်းဒါနိုင်ရယ်ဆိုတာကိုဒါပြဖို့အတွက်အကုန်လုံးနေနဲ့ဒါစီစီလုံးလုံးနဲ့ဒါပေါဝင်ပေးကြပါလို့ကျွန်တော်အနေနဲ့ဒါပြောလိုပါတယ်ခုလိုမျိုးဒါပြောပြပေးရတော့လည်းမျိုးကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဟိုကျွန်တော်တို့ရဲ့ breaking brainwork channel နေပြီးတော့ခုလိုမျိုးဒါဟိုတက်မတော်နဲ့ပတ်သက်တဲ့ဒါအကြောင်းအရာတွေပြီးဝါရမိုင်းတွေကိုကျွန်တော်တို့ဒီ channel လေးကနေပြီးတော့စီစဉ်တင်ဆက်ဒါပေးနေတာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးတွေကိုဒါဟိုဒါသိရှိဖို့အတွက်ကျွန်တော်တို့ရဲ့ဒါ YouTube channel လေးကို like share subscribe လုပ်ပေးခြင်းဖြင့်ကျွန်တော်တို့ဒါကူညီပေးရအောင်နော်ဟုတ်ကဲ့ဟိုအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကျန်းမာပေးကင်းကြပါစေခင်ဗျာ